36 melody ဘောပေါ့เนาะအခုလုံးဖြတ်ကျော်လာတာအချိန်မှကျတော့ဘာတခုကိုယ်နဲ့ကိုယ်ခံစားမိလဲဆိုတော့ပြိုင်ပွဲကကျတော့ပြိသက်တွေကလည်းအားပြအခုဆိုရင်ဒါ voting စနစ်ဖြစ်တဲ့အတွက်ကြောင့်မလို့ပြိသက်တွေကပါဒီကိုကြိုက်တဲ့ကိုချစ်တယ်ပေါ့เนาะကိုကြိုက်တဲ့အတန်ပိုင်ရှင်ကို vote တွေပေးကြရတယ်နောက်ကျတော့သူတို့အတွက်ပေါ့เนาะအရန်ကိုရင်းကုန်အရန်ရင်းကုန်ကြရပေါ့เนาะအဲ့ခါပေါ်မှာကျတော့ခဏကဟိုဒါကဟိုဘယ်မှာလဲဒါကတော့ပြိုင်ပွဲတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ပြိုင်ပွဲအနေနဲ့ပဲကြည့်ကြပါဘော။နောက်ရေရှည်မှာကျတော့ပြိုင်ပွဲတစ်ခုမှာ winner ဖြစ်သွားတာဆိုပေမဲ့ဒီလူကဆက်ပြီးတော့မစူးစမ်းတာပဲဖြစ်ဖြစ်ဒီလူရဲ့စူးစမ်းမှုကအထမမြောက်တာပဲဖြစ်ဖြစ်အဲ့ဒီအချိန်ကျလို့ရှိရင်တော့ပြိသက်ကဟို1 year လောက်ဆိုမေ့သွားတာပဲလေ။အဲ့တော့လိုင်းလုံးတစ်လုံးပေါ့လိုင်းလုံးနောက်အဲ့ထက်ကြီးရဲ့လိုင်းလုံးကြီးဖုံးတယ်လို့ပဲပေါ့။အဲ့တော့ winner ရတဲ့သူပဲဖြစ်ဖြစ်မရတဲ့သူပဲဖြစ်ဖြစ်စိတ်အရင်စိတ်ဟိုဘယ်လိုပြောမလဲစိတ်မကောင်းဖြစ်စရာအကြောင်းမရှိဘူး။ဘာလို့လဲဆိုတော့ကိုစူးစမ်းလို့ရှိရင်ဒီပြိုင်ပွဲအပြီးမှာပြိသက်လက်ခံအောင်အများကြီးစူးစမ်းပိုင်နဲ့စူးစမ်းပိုင်ခွင့်ရှိရအခွင့်အရေးတွေအများကြီးဖြစ်ပေါ်လာတာမှာပေါ့နော်။အဲ့တော့ဟိုပြောချင်တာကတော့ပြိုင်ပွဲပြီးွားလို့ရှိရင်ဒါပြိုင်ပွဲတစ်ခုကိုဘဝတစ်ခုနဲ့မတတ်မှတ်ပဲနဲ့ပြိုင်ပွဲပြီးွားရရင်ကိုယ့်ရဲ့ result ကကောင်းသည်ဖြစ်စေဆိုးသည်ဖြစ်စေလက်ခံပြီးတော့ဒီချက်ကိုရအောင်စူးစမ်းမယ်ဆိုရင်ပြိသက်ရဲ့လက်ခံမှုပေါ့ပြိသက်ရဲ့လက်ကုပ်ကိုပို့ပြီးတော့ဟိုကြားချင်တဲ့သူတွေအတွက်ပေါ့နော်အမြဲစူးစမ်းနေပါလို့ပဲကျွန်တော်ပြောချင်ပါတယ်Change that you make my fall Change that I'll meet me the little Season 8ပွဲကကြတော့ဒီ6ရက်နေပေါ့နော်6ရက်နေကြလို့ရှိရင် The Sun ကနေပြီးတော့ထွက်တဲ့ Nuitanai ဆိုတာကကြတော့ Nuitanai ကကြတော့ Audio CD တော့ထွက်ပြီးသွားပြီဒါပေမဲ့ MTV ရိုက်ဖို့ရှိတာပေါ့နော်ပြောမှဆို Live Show ပေါ့ Live Show ပုံစံမျိုးရိုက်ဖို့ရှိရဲ့အခွေထဲမှာဘယ်သူတွေပါလဲဆိုတော့ကိုဖြိုးပြည့်စုံပါတယ်ဆွဲပြည့်ပါတယ်ပြီးတော့ချောငယ်ပါတယ်ကိစုနိုင်ပါတယ်၄ယောက်ပေါ့အစင်းကဆောင်းကကြတော့ဒီအခွေမထွက်ခင်မငူပါနဲ့တော့လည်းထွက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတတိယအခွေပေါ့နော်တတိယအခွေအတွက်ကကြတော့ခုစူးစမ်းနေတော့မယ်ဆိုတော့သူ့မလာခင်ပေါ့ဆယ်လာပိုင်းထွက်မယ်လို့တော့တာဂက်ထားတာလေအဲ့တော့ဒီအခွေမရောက်ခင်မှာကိစ္စအနေနဲ့ပြိဿကို present ပေးဖို့ပေါ့နော်အချင်းတစ်ပုတ်ရှိပါတယ်ငါကုန်းနေဆိုတော့မပြောတတ်ဘူးဘာလို့လဲဆိုတော့ကိုကပြောပြီးတော့အရင်လက်မြန်သွားရဒုက္ခရောက်အမရှိသူရှိပါတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲအမြဲပြောနေလို့ပဲမနော်အခုအချိန်မှာတော့ကိုတိုင်ကအချင်းဆိုရဲစူးစမ်းစရာအများရှိသေးတယ်လိုအပ်ချက်တွေလည်းအများရှိသေးတယ်အဲ့ဒီအတွက်ကြောင့်မလို့စူးစမ်းနေပါတယ်လို့အမအခုရရှိတဲ့ live လေးမှာတော့တကယ်ကိုအရင်နားလည်ပေးတဲ့သူရတာရဲ့လို့ထင်ပါတယ်ပြည်သက်တွေအားလုံးပဲ morning ဆိုတော့ဘယ်လိုပြောမလဲနေမကောင်းတာတွေဖြစ်တာတွေတော်တော်များတယ်ကိုကိုရိုင်းလည်းနည်းနည်းနေမကောင်းဖြစ်နေတာတွေရှိရဲ့ခါကျတော့ပြည်သက်တွေအားလုံးပဲ take care ပေါ့နော်ကျန်းမာရေး view site ကြပါနောက်ကြလို့ရှိရင်မိုးရွာနေတဲ့အချိန်မှာလည်း view site စီကျင်ပါတယ်အားလုံးပဲလေ thank you ပါ